နားဆင်သူမိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာမိတ်ဆွေတို့အတွက်ဒီတစ်ခါတင်ဆက်ပေးမှာကတော့စာရေးဆရာဦးနုရဲ့တာတေစနေသားဆိုတဲ့ဇာတ်လမ်းလေးရဲ့အပိုင်း၈ပဲဖြစ်ပါတယ်ခင်ဗျာ1938ခုနှစ်ထဲမှာဒုဗမာအစည်းအရုံးဟာနှစ်ချမ်းကွဲသွားတယ်တစ်ချမ်းကိုသခင်ကိုတော်မိုင်းဦးစီးတဲ့ဒုဗမာအစည်းအရုံးလို့ခေါ်တယ်တခြားတစ်ချမ်းကိုသခင်ဘာစိန်ဦးစီးတဲ့ဒုဗမာအစည်းအရုံးလို့ခေါ်တယ်သခင်ကိုတော်မိုင်းဦးစီးတဲ့ဒုဗမာအစည်းအရုံးထဲမှာသခင်လှပေါ်သခင်လေးမောင်တခင်ထိတ်တင်ကိုကိုကြီးတခင်မြတခင်တင်တခင်အောင်ဆန်းတခင်တန်းထုံတခင်ဆိုးတခင်လှပေတခင်နုအစရှိတဲ့တခင်တွေပါကြတယ်အဲ့ဒီလိုနှစ်ချမ်းကွဲပြီးတဲ့နောက်တခင်လှဘောကဥက္ကဋ္ဌဖြစ်လာတယ်တခင်အောင်ဆန်းကအထွေထွေအတွင်းရေးမှူးဖြစ်လာတယ်အစည်းအရုံးကိုလည်းပန်းဆိုးတန်းကနေပြီးပဇွန်တော်ရေကျော်လမ်းတဲကိုပြန်ရွှေ့လာတယ်ဥက္ကဋ္ဌတခင်လှဘောရဲ့ယူသားမှုဖော်ရွှေမှုဇာတိတွေဇာတိမှန်ထက်သန်မှုတို့ကြောင့်သူ့ကိုလူချိလူခင်ပေါ်တယ်အထွေထွေအတွင်းရေးမှူးတခင်အောင်ဆန်းဟာဌာနချုပ်မှာနေတယ်။သူ့ကိုဝိုင်းပြီးကူညီကြဖို့အတွက်တခင်တင်ဦးတခင်တက်တင်တခင်လှမောက်ဆိုတဲ့တခင်ကလေးသုံးဦးလဲသူနဲ့အတူဌာနချုပ်မှာနေကြတယ်။တွဲဘက်အတွင်းရေးမှူးတခင်တန်ထွန်းကတော့အဲ့ဒီခါကကန်တော်ကလေးမွတ်စလင်ထက်တန်းကျောင်းမှာကျောင်းဆရာလုပ်နေတယ်။အားလည်းရဲ့အချိန်ရသမျှဌာနချုပ်မှာတခင်အောင်ဆန်းနဲ့အတူကူပြီးအလုပ်လုပ်ပြီးတယ်။သူတို့နှစ်ယောက်အကြောင်းပြောရမယ်ဆိုရင်တခင်အောင်ဆန်းကပြည်သူ့ကနဲ့တူတယ်။တခင်တန်းထွန်းကအင်ဂျင်နီယာနဲ့တူတယ်။ဘီသူကတခင်အောင်ဆန်းရေးဆွဲပေးတဲ့ပုံစံကိုတခင်တန်းထုံးကအဆောက်အုံဖြစ်အောင်စောက်ပေးရတယ်။တခင်အောင်ဆန်းအင်္ဂလိပ်ပေါ်မှာနှစ်ဘာသာစလုံးမှာအရေးရောအပြောပါနိုင်တယ်။တခင်တန်းထုံးကတော့ဗမာစာအရေးသားမှာပို့ပြီးအားသန်တယ်ပို့ပြီးလဲမြင်တယ်။နှစ်ယောက်စလုံးစာဖတ်တာသိဝါဒနာပါတယ်။အများကြီးလဲဖတ်ဘူးကြတယ်။တခင်အောင်ဆန်းကလူတိုင်းနဲ့စကားပြောလို့မရဘူး။စကားပြောရင်ရန်ဖြစ်တာမျိုးမဟုတ်ဘူး။ဒါပေမဲ့တယောက်ယောက်ကိုသူ့စိတ်ထဲမှာသဘောမကျရင်ဟန်လို့ကိုမရဘူးတခြားတစ်ဖက်ကိုမျက်နှာလှည့်ကျင်နေမယ်တခုခုကိုဖတ်ကျင်လည်းဖတ်နေမယ်အဲ့ဒီလူကသူ့ကိုစကားပြောရင်လည်းသူပြန်ပြောခြင်းမှပြန်ပြောတယ်တခင်တန်းထုံးကတော့ဒီလိုမဟုတ်ဘူးဘယ်သူလည်းမဆိုအလိုက်အထိုက်ပြောလို့ရတယ်ဆက်ဆံလို့ရတယ်တခင်အောင်ဆန်းဟာအခက်မသိတဲ့အခါသူ့ဒေါသဟာအပြင်ဘက်ကိုပြင်းပြင်းထန်ထန်ပေါက်ထွက်တတ်တယ်တခင်တန်းထုံးကတော့သူ့ဒေါသကိုသူထိန်းနိုင်တယ်တခင်တန်းထုံးဟာဘယ်အခါမှာပဲဖြစ်ဖြစ်ဘသူနဲ့ပဲဖြစ်ဖြစ်စကားတိတ်မပြောဘူးတော်ယုံပဲပြောတယ်တခင်အောင်ဆန်းကသူပြောကျင်တဲ့အခါမျိုးမှာဆိုရင်တစ်ဖက်သားဝင်ပြောခွင့်မရအောင်အဆက်မပြတ်နိုင်ပေါင်းများစွာပြောနိုင်တယ်သူ့အကြောင်းသဘောပေါက်နိုင်အောင်တာတကလေးနှစ်ခုကိုတင်ပြလိုက်အောင်မယ်တစ်ခုကဂျပန်လက်ထက်သူကာကွယ်ရေးဝန်ကြီးလုပ်နေတုန်းကဖြစ်တဲ့တာတကနောက်တစ်ခုကဒုတိယကမ္ဘာစစ်ကြီးအပြီးသူဖာသာပါလာဥက္ကဋ္ဌလုပ်နေတုန်းဖြစ်တဲ့တာတကပဲဂျပန်လက်ထက်တုန်းကကာကွယ်ရေးဝန်ကြီးဗိုလ်ချုပ်အောင်ဆန်းကအတွင်းဝင်တယောက်ရဲ့အိမ်အနားကိုပြောင်းလာတယ်အတွင်းဝင်ဟာကာကွယ်ရေးဝန်ကြီးရဲ့အိမ်ကိုသွားပြီးအယူအသေးသွားပေးခြင်းတယ်သူပြောခြင်းလာရင်ဗိုလ်ချုပ်ဟာစကားကြောတိတ်ရှိတယ်လို့နာမည်ကြီးတဲ့အတွက်စကားကြောမရှိနိုင်အောင်ဗိုလ်ချုပ်ညစာမစားခင်သွားတွေ့မယ်လို့ဆုံးဖြတ်ပြီးညနေ9 နာရီလောက်မှာသွားတွေ့တယ်ဒီအတွင်းဝင်မှာကန်ဆိုးကျင်တော့အဲ့ဒီနေ့မှာပဲဗိုလ်ချုပ်အောင်ဆန်းကလည်းထမင်းစားတယ်ဆိုပြီးအစောကြီးစားလို့အတွင်းဝင်လာတဲ့အချိန်မှာဗိုလ်ချုပ်အောင်ဆန်းကထမင်းစားလို့ပြီးနေပြီအဲ့ဒီညနေ9 နာရီကနေပြီးဗိုလ်ချုပ်အောင်ဆန်းဟာစကားအဆက်မပြတ်ပြောနေလိုက်တာည9 နာရီလောက်မှအဲ့ဒီအတွင်းဝင်လဲဗိုလ်ချုပ်လည်းထမင်းမစားသေးဘူးကျွန်တော်ကိုပြန်ဝင်ပြပါဆိုတဲ့စကား50ဝန်းပြောနိုင်အောင်ဗိုလ်ချုပ်အောင်ဆန်းရဲ့စကားတွေဟာ10 မိနစ်လောက်အဆက်ပြတ်သွားတယ်အတွင်းဝင်ကအဲ့ဒီလိုပြောတဲ့အခါဗိုလ်ချုပ်အောင်ဆန်းဟာသူစားပေးပြီလို့ပြောပြီးပြောမြဲဆက်ပြောနေတယ်17 နာရီလောက်ရှိသွားတော့အတွင်းဝင်ဟာညစာမစားတာကအရေးမကြီးဘူးစီးအောင်တာကတိတ်အရေးကြီးနေတယ်အဲ့ဒါကြောင့်ဒုတိယကြိမ်နည်းနည်းစကားအပြတ်မှာကြပြထပြီးပြန်ခွင့်ပြုပါလို့အတွင်းဝင်ကတောင်းပန်ရှာတယ်ဗိုလ်ချုပ်အောင်ဆန်းကလည်းဝင်းတဲ့အထိလိုက်ပို့မယ်ဆိုတဲ့ရည်ရွယ်ချက်နဲ့တင်းဝင်တဲ့အတူလိုက်ထွက်လာတယ်ဝင်းဝါကိုရောက်လာတဲ့အခါ45 မိနစ်လောက်နောက်ထပ်မတ်တရက်ပြောနေတော့အတွင်းဝင်ဟာစီးရောက်လွန်လို့အသားတွေပါဆက်တုံပြီးငိုစံပါကြီးနဲ့တောင်းပန်တော်မှပြန်ခွင့်ရရှာတယ်ဒုတိယတာတာကတော့ဒုတိယကမ္ဘာစစ်ကြီးပြီးမှဗိုလ်ချုပ်အောင်ဆန်းဟာဖာသာပလာဥက္ကဋ္ဌလုပ်နေတော့ဘိုဟိုကော်မတီအစည်းအဝေးတစ်ခုမှာဥက္ကဋ္ဌမိန့်ခွန်းပေးနေတာ6 နာရီကျော်ကြာတယ်တခင်ဆိုးလဲအတော့စိတ်ဝင်စားစရာကောင်းတယ်အဲ့ဒီတုန်းကလည်းသူလည်းဒုဗမာအစည်းအရုံးဌာနချုပ်မှာအလုံမှုဆောင်အဖွဲ့ဝင်တူပဲအလုံမှုဆောင်အဖွဲ့ဝင်တွေအားလုံးမှာတခင်လူကိုတော့သူအခင်ဆုံးပဲတခင်လူရဲ့အိမ်ကိုသူမကြာခဏလာတယ်
အတော်အတွင်းကြားတဲ့သူ့အတွင်းရေးတွေတခင်နုကိုတော်တော်များများပြောတယ်တခင်နုကလည်းနှုတ်လုံတယ်ဒီကနေ့ထိအဲ့ဒီအတွင်းရေးကိုဘယ်သူမှမပြောဘူးသူ့မျက်လုံးဟာတစ်မျိုးပဲရဲစရာတွေကိုပြောပြီးသူ့မျက်နှာဟာရဲတဲ့အသွင်ကိုစောင့်နေတဲ့ခါမျိုးမှာတော့သူ့မျက်လုံးတွေဟာဒေါသထွက်နေတယ်လို့ပဲသူလည်းတခင်အောင်ဆန်းတို့တခင်တန်ထွန်းတို့လိုစာအတော်များများဖတ်ဘူးသူဖြစ်တယ်ကွန်မြူနစ်စာပေတွေကြတော့သူဟာတခင်အောင်ဆန်းတို့တခင်တန်ထွန်းတို့ထပ်ပို့ပြီးစုံစုံလင်လင်ဖတ်ဘူးတယ်နိုင်ငံရေးသမားတော်တော်များများဟာသူ့ကိုလူချမ်းတယောက်အဖြစ်နဲ့တာမြင်ကြတာများတယ်အမှန်စင်စစ်ဆိုရင်ကြမ်းတင်းသလိုသူယူဆတဲ့အခါသူဟာတကယ်ကြမ်းတယ်ကြမ်းရမယ်ဆိုရင်လည်းသူ့ကိုလိုက်မိတဲ့လူဟာအလုံးမှုဆောင်ဖွဲ့တယ်မှာတယောက်မှမရှိဘူးဒါပေမဲ့နှုတဲ့အခါဆိုရင်လည်းသူဟာအင်မတန်မှနူးညံ့သိမ်မွေ့တယ်လူတွေနဲ့ဆက်ဆံတဲ့အခါမှာအင်မတန်ဖော်ရွှေတယ်နေရာထားတဲ့သူတွေကိုနေရာထားတယ်လေးစားတဲ့သူတွေကိုလည်းလေးစားတယ်အဲ့ဒါတွေဟာလူတစ်ယောက်ရဲ့နူးညံ့သိမ်မွေ့မှုတွေပဲမဟုတ်လားသူ့ရဲ့အခုလိုနူးညံ့သိမ်မွေ့မှုတွေကြောင့်သူသွားလေရမှာလူရှိလူခင်တော့ပေါ်များတယ်ဗမာထွက်ရက်ကိုင်းခေတုံကတခင်တွေနဲ့ဒေါင်တာဗမော်ရဲ့ဂိုင်းသားတွေဟာမကြာခဏဆိုသလိုတရားတွေထွက်ဟောခဲ့ဘူးလေတခြားတခင်တွေနဲ့ဆိုရင်ဓမ္မတွေဟာတည်ပြီးအဆင်မပြေခြင်းဘူးတခင်ဆိုးနဲ့ဆိုရင်လေပေးဖြောင်းနေကြတာပဲအဲ့ဒီလိုနူးညံ့သိမ်မွေ့တာတွေအပြင်တခင်ဆိုးမှာတခြားနူးညံ့သိမ်မွေ့မှုတွေလည်းသူ့မှာရှိနေသေးတယ်တခင်ဆိုးဟာတရောဆိုလည်းကောက်ကောင်းထိုးတတ်တယ်တချင်းကိုလည်းကောက်ကောင်းဆိုလို့တတ်တယ်ကာလာဘော်ဆိုလည်းဆိုလို့ရတယ်တချင်းကြီးကြီးလည်းဆိုလို့ရတယ်တခင်လေးမောင်တခင်မြတခင်တင်တို့ဟာဒုဗမာစီယုံထူထောင်ကာစတဲ့ကပါလာကြတဲ့တခင်ဟောင်းကြီးတွေဖြစ်တယ်ဒုဗမာစီယုံဟာဗမာလွတ်လပ်ရေးအထိထူးချွန်ထိရောက်တဲ့ခေါင်းဆောင်မှုကိုပေးခဲ့တဲ့နိုင်ငံရေးအဖွဲ့ကြီးဖြစ်လာအောင်လုပ်ပေးခဲ့တဲ့ပုဂ္ဂိုလ်တွေထဲမှာဒီတခင်ဟောင်းကြီးတွေကရှေ့တန်းကပါဝင်ခဲ့တယ်တခင်လေးမောင်ဟာတိတ်ပြီးအိန္ဒြေကြီးတဲ့ခေါင်းဆောင်ဖြစ်နေနာမည်ကြီးတယ်တခင်မြကတော့တိတ်ဆိတ်ရှိတဲ့ခေါင်းဆောင်ဖြစ်နေနာမည်ကြီးတယ်တခင်တင်ကခက်ခဲတဲ့ပြဿနာတွေကိုလူထုနားလဲအောင်ရှင်းပြတတ်တဲ့ခေါင်းဆောင်ဖြစ်နေနာမည်ကြီးတယ်ဒုဗမာစီယုံထဲမှာသူ့ဟာနဲ့သူမှတ်သားစရာကောင်းလောက်တဲ့ပုံကိုအမြောက်များကြီးရှိနေပါသေးတယ်ဒီစာအုပ်ထဲမှာပုံကိုတွေအားလုံးကိုစုံစုံလင်လင်ဖော်ပြဖို့တော့ခက်တယ်တခင်တို့ဟာအလူလူမှအငေးသမားအတွေးသမားအရေးသမားဖြစ်နေရတဲ့ထဲသူစိတ်ဝင်စားလွန်တဲ့ဝါသနာတစ်ခုကိုအဲ့ဒီအချိန်လောက်ကနောက်ထပ်ရနေပြန်တဲ့အတွက်တခြားတခင်ခေါင်းဆောင်တွေလိုဌာနချုပ်ကိုခဏခဏမလာနိုင်ဘူးအလုံးမှုဆောင်အစည်းအဝေးရှိတဲ့အခါတခင်အောင်ဆန်းကိုတွေ့ကျင်တဲ့အခါအလှခံလို့ရလာတဲ့ငွေကိုအဖို့ရှိတဲ့အခါမျိုးတွေလောက်ပဲဌာနချုပ်ကိုတူလာတယ်နိုင်ငံရေးတာဝန်ဆိုတာလဲသူများများဆဆမရှိခဲ့ဘူးအထွေထွေအတွင်းရေးမှုကဘယ်နေရာကိုဘယ်သူနဲ့တရားတော်ဟောပါလို့ဆိုတဲ့အခါထပြီးတော်ဟောတယ်အဲ့ဒီလောက်ပဲသူအဲ့ဒီလိုတော်ဟောရတဲ့တရားပွဲတွေထဲမှာသူမမေ့နိုင်တဲ့တရားပွဲနှစ်ခုရှိတယ်တပွဲကပျော်ပွဲတရားပွဲဖြစ်တယ်တခြားတရားပွဲကရေနံချောင်းတရားပွဲဖြစ်တယ်ပျော်ပွဲတရားပွဲဖြစ်တဲ့အချိန်ကာလတော့မှာဂလုံဦးစောနဲ့တခင်တွေရဲ့ပြိပခါဟာအင်မတန်ပြင်းထန်နေတယ်ဦးစောဟာအဲ့ဒီခါကတစ်တော်ရေးရမှာသူဝင်ကြီးဖြစ်နေတယ်မြို့တစ်မြို့ကိုခရီးထွက်တဲ့အခါအဲ့ဒီမြို့ကတခင်တွေကတန်ပုံးတီးပြီးဂလုံဦးစောကိုဆန္ဒပြကြတယ်အဲ့ဒီမှာဦးစောဘက်ကလူတွေကအဲ့ဒီတန်ပုံးတီးတဲ့တခင်မတွေကိုဝရင်တုံးနဲ့အတင်းဝင်ရိုက်တယ်အဲ့ဒါကြောင့်ဦးစောဘယ်သွားတဲ့နေရာမှာတခင်တွေဟာတန်ပုံးတီးပြီးဆန္ဒပြရမယ်လို့ဌာနချုပ်ကဆုံးဖြတ်ချက်ချကြတယ်ဦးစောကလည်းတန်ပုံးတီးတဲ့တခင်တွေကိုဝရင်တုံးနဲ့ရိုက်မယ်လို့အတိအလင်းကြေညာထားတယ်နောက်မြမကြခင်ပျော်ပွဲမျိုးကသူ့ထောက်ခံသူတွေရဲ့ဖိတ်ကြားချက်အရဦးစောဟာပျော်ပွဲကိုသွားမယ်ဆိုတဲ့သတင်းတစ်ခုကထွက်လာတယ်ပျော်ပွဲဟာတခင်တွေအင်အားတောက်တင်တဲ့နေရာတစ်ခုဖြစ်တဲ့အတွက်တခင်တွေကလည်းအပြင်းထန်တန်ပုံးတီးပြီးဆန္ဒပြကြဖို့စီစဉ်ကြတယ်ဦးစောဘတ်တော်သားတွေကလည်းအားကြမခံတန်ပုံးတီးတဲ့တခင်တွေကိုဝရင်တုံးနဲ့အတင်းဝင်ရိုက်ဖို့လူစုကြတယ်တစ်ဖက်နဲ့တစ်ဖက်အခြေအနေဟာအတော်ကြီးတင်းမာလာတာကြောင့်ငင်ဝင်းပြပြရေကိုတုံးဖို့အတွက်ပလိတ်ရိုးနဲ့မလုံတော့ပဲစစ်ပလိတ်တွေနဲ့မြင်းစီပလိတ်တွေပါတုံးဖို့အာဏာပိုင်တွေကဆုံးဖြတ်ရတဲ့အထိအခြေအနေဟာဆိုးဝါးလာတယ်ဒီလိုဆိုးဝါးလာတာကြောင့်သူတို့ကိုခေါင်းဆောင်ဖို့ဌာနချုပ်ကခေါင်းဆောင်တွေပို့ပေးပါလို့ပြောပွဲသခင်တွေကဌာနချုပ်မှာအကူအညီတောင်းလာတယ်အထွေထွေအတွင်းရေးမှုကသခင်နူးနဲ့သခင်ဘာရင်တို့ကိုအတိကိုလွှတ်လိုက်တယ်သခင်နူးနဲ့သခင်ဘာရင်တို့လည်းပြောပွဲမြို့ကိုဦးစောမရောက်ခင်တရက်ကြိုပြီး
ကြိုပြီးတော့ရောက်ကြတယ်သူတို့ရောက်တဲ့အခါမှာပျော်ပွဲသခင်တွေကသူတို့ရဲ့လျှို့ဝှက်အစီအစဉ်ကိုတိုးတိုးတိတ်တိတ်အစီရင်ခံတယ်ဒါဟာတော့တခြားမဟုတ်ပါဘူးဦးစောရဲ့ဘတ်တော်သားတွေဟာတန်ပုံးတီးတဲ့သူတွေကိုဝရင်တုံးနဲ့ဝင်ရရင်ငုံမခံပဲတနေရာမှာအသင်းဆောက်နေတဲ့သခင်တချို့ကဓာတ်နဲ့ပြန်ခုတ်ဖို့ဆိုတဲ့အစီအစဉ်ပဲဖြစ်တယ်ဒီလိုခုတ်ဖို့အတွက်ပျော်ပွဲမျိုးမင်းတန်းရက်ကွက်ကသခင်တွေကတာဝန်ယူတယ်ဒီလိုအကြံဖတ်တာဒုဗမာစီယုံရဲ့လမ်းစဉ်နဲ့ဆန့်ကျင်နေတယ်ဒုဗမာစီယုံဟာလွတ်လပ်ရေးရဖို့အတွက်ဒိတ်တရားအစိုးရကိုတိုက်တဲ့အခါမှာတောင်အကြမ်းမဖက်ဘူးအနုနီးနဲ့ပဲတိုက်ပွဲဝင်ဖို့လမ်းစဉ်ချတာပြီးပြီအဲ့ဒါကြောင့်ဦးစောရဲ့လူတွေဝရင်တုံးနဲ့ဝင်ရရင်ငုတ်ခံရမယ်ပြန်မလို့ရဘူးငုတ်မခံကျင်တဲ့လူတွေဆန္ဒပြတဲ့နေရာကိုသူတို့တွေမပေးလာရဘူးအဲ့ဒီလိုသခင်တို့ကရှင်းပြတယ်မင်းတဲ့ရက်ကွက်ကသခင်တွေကိုလည်းဒီအတိုင်းလိုက်ရှင်းပြပါအောင်လို့ပြောပွဲသခင်ခေါင်းဆောင်တွေကပြောတဲ့အတွက်သခင်တို့နဲ့သခင်ဘရင်တို့လိုက်သွားကြရတယ်မင်းနဲ့ဆိုတာဗမာပြည်မှာအကောင်းဆုံးဓာတ်တွေကိုလှုပ်တဲ့နေရာအဲ့ဒီရက်ကွက်ကသခင်တွေကတိတ်ပြီးတော့ခတ်ထန်တယ်ဇာတိတွေဇာတိမှန်တိတ်ပင်ပြတယ်ရန်သူကတစ်ချက်ခုတ်ရင်သူတို့က၄-၅ချက်လောက်ပြန်ခုတ်ရမှကျေနပ်နေသူတွေဖြစ်တယ်အဲ့ဒါကြောင့်ပြန်မခုတ်ရရင်ဆန္ဒပြပွဲကိုသူတို့မလာကျင်ဘူးလို့အတိအကျဖြစ်ကြတဲ့အတွက်မလာကြနဲ့လို့သခင်တို့ကလည်းသူတို့ကိုတားပြစ်ခဲ့ရတယ်အဲ့ဒီဆန္ဒပြပွဲကိုမျက်စိထဲမှာမှန်ပြီးကြည့်နိုင်အောင်မိရထားဘူတာယုံနဲ့လမ်းရဲ့အနေအထားကိုရှေ့ဥစွာနည်းနည်းလောက်ဖော်ပြပေးပါမယ်ပြောပွဲမိရထားဘူတာယုံရဲ့အရှေ့ဘက်မှာတောင်နဲ့မြောက်ဖောက်ထားတဲ့လမ်းရက်တစ်ခုရှိတယ်အဲ့ဒီလမ်းကျက်ရဲ့လက်ဝဲဘက်မှာတန်ပုံးတီးမဲ့တခင်100လောက်ကတန်ပုံးတွေကင်ပြီးမနက်8နာရီလောက်ကလေးကနေရာယူထားကြတယ်သူတို့နဲ့ကဲ့ရဲ့သူတို့ရဲ့လက်ဝဲဘက်မှာတခင်လူနဲ့တခင်ဘရင်တို့ကသူတို့ကိုစောက်ကြဖို့လည်းရှိနေကြတယ်သူတို့ရဲ့အနောက်မှာတခင်မတွေနဲ့သူတို့ကိုထောက်ခံကြတဲ့မြို့လူထုတွေအများပြားလာရောက်ပြီးအများပြားလာဝန်းရံနေကြတယ်မင်းတန်းကသခင်တွေကဆန္ဒပြပွဲကိုသူတို့မလာဘူးလို့သခင်တို့ကိုလွန်ခဲ့တဲ့နေ့ကပြောပေမဲ့အဲ့ဒီမနေ့ကျတော့သူတို့ရဲ့ဓာတ်တွေကိုဖဲတီးတွေထဲမှာဖွက်ပြီးအဲ့ဒီလူထုနောက်ကတိတ်တိတ်လေးလာရက်နေကြတယ်ဒီလိုလာရက်နေတာကိုဆန္ဒပြပွဲပြီးလို့ညဘက်ရောက်တော့မှတချို့လူတွေပြောလို့သခင်တို့ကပြန်သိရတယ်ဒီလူတွေကတော့ဘာပဲဖြစ်ဖြစ်သူတို့ရဲဘော်တွေကိုထိရင်မခံဘူးလို့တန်တိတ်တန်ချတာသူတွေပဲဖြစ်တယ်အဲ့ဒီလမ်းကျရဲ့ညာဘက်မှာဦးစောရဲ့ဘတ်တော်သားတွေဟိုဘက်ခြမ်းမှာရှိနေတယ်သူတို့ရဲ့လက်ထဲမှာလည်းဝရင်တုပ်တွေကင်ထားကြတယ်ဒါပေမဲ့ဒီတုပ်တွေကိုပလိတ်တွေကလာမသိမ်းနိုင်အောင်တုပ်တွေရဲ့ဖျားမှာအလှန်တွေတက်ထားပြီးဒီအလှန်တွေနဲ့သူတို့ရဲ့ခေါင်းဆောင်ကလုံဦးစောကိုကြိုရမယ်လို့အကြောင်းပြတယ်ဒီလမ်းကျရဲ့အလယ်မှာပလိတ်မြင်းစီပလိတ်နဲ့စစ်ပလိတ်တွေအများပြားသူတို့ကိုစောက်ကြက်နေတယ်မနက်9နာရီတော့ကြတော့ဦးစောရဲ့တွဲဖြူကြီးကိုဆွဲလာတဲ့မိရထားဟာပျော်ပွဲဘူတာယုံတဲကိုဝင်လာတာနဲ့တပြိုင်တည်းကြိုတင်စီစဉ်ထားတဲ့အတိုင်းသခင်တွေရဲ့အတန်ချက်ဆက်တွေကလက်ရစောဆိုတဲ့အတန်ကြီးဟာတခဲနဲ့ပေါ်ထွက်လာတယ်သူတပည့်တွေကဦးစောကိုဂလုံစောတို့ခေါ်တယ်သခင်တွေကတော့ဂလုံစောတို့မခေါ်ပဲလက်ရစောတို့ပြောင်းပြီးခေါ်ကြတယ်အဲ့ဒီလိုသခင်တယောက်ကတိုင်ပေးလိုက်တာနဲ့တပြိုင်တည်းအသင်းဆောက်နေတဲ့သခင်မတွေနဲ့မြို့လူထုကြီးကအလိုမရှိလို့တညီတညာတဲ့ဟစ်အော်ကြတယ်ဒီဟစ်လိုက်တဲ့အတန်ကြီးကြောင့်ပတ်ဝန်းကျင်တစ်ခုလုံးတိတ်တိတ်တုန်သွားတယ်အဲ့ဒီလိုအတိုင်ဖောက်အချင်းချင်းဟစ်ကြွေနေကြတော့တစ်တော်ရဝင်ကြီးဦးစောဟာသူ့လူတွေခြံရံပြီးမိရထားဘူရာဂျုံတွေကထွက်လာတယ်သူ့ကိုမြင်လိုက်တာနဲ့တပြိုင်တည်းအသင်းဆောက်နေတဲ့သခင်တွေဟာတန်ပုံးတွေတန်ပြားတွေကိုအာရပါရစိတ်လိုက်မှတီးနေကြတာဟာနောက်ပွင့်ထွက်သွားလို့မတက်ဖြစ်တယ်ပလိတ်တွေမြင်းစီပလိတ်တွေစစ်ပလိတ်တွေကြားမှာခတ်နေတဲ့အတွက်ဦးစောရဲ့တပည့်တွေဟာဘာမှလုပ်လို့မရဘူးဝရင်တုပ်တွေကန်ပြီးအန်ကျိတ်နေရတယ်အကယ်၍သူတို့ကိုသူတို့မထိန်သိမ်းနိုင်ရင်သခင်တွေကိုဇွတ်အတင်းဝင်ရရင်အသင်းဆောင်းနေတဲ့မင်းတန်းကသခင်တွေကလည်းဦးစောရဲ့တပည့်တွေကိုဆင်းပြစ်မှာပဲမဲကနေမြင်ရကိုပလိတ်ကလည်းနံပါတ်3နဲ့ရိုက်စစ်ပလိတ်ကလိုင်ဖန်နဲ့ပြေမြင်းစီပလိတ်ကလည်းမြင်းနဲ့အတင်းတက်နေမှတေးကြတယ်မိရထားဘူးရာကြောင့်ကထွက်ပြီးဦးစောတို့လူစုကရုပ်စင်ယုံတစ်ခုရှိမှတရားပွဲပြုလုပ်တယ်သခင်တွေကလည်းအဲ့ဒီနာကတခြားကြုံတစ်ခုမှတရားပွဲလုပ်တယ်ညဘက်ရောက်တဲ့အခါသခင်လူတို့ဟာပျော်ပွဲသခင်တွေနဲ့အတူပျော်ပွဲဥက္ကဋ္ဌသခင်သေးတို့အိမ်မှာစကားပြောနေကြတော့ဦးစောရဲ့တပည့်တစုဟာအိမ်ရှင်းမှလာပြီးဂေါ်ရင်ကြီးဝါဒအလိုမရှိအစားတဲ့သခင်တွေကိုပြန်နှက်တဲ့ကြွေးကြော်တန်တွေကိုလက်អော်ကြတယ်ဂေါ်ရင်ကြီးကူလီတွေသာတန်ပုံးတွေ
တီးလေးရှိကြတယ်အဲ့ဒါကြောင့်သခင်တွေတန်ပုံတီးတဲ့ဟာဂေါ်ရင်ကြီးဝါဒဖြစ်တယ်လို့ဥစောတပည့်တွေကဆိုလိုတာဖြစ်တယ်သခင်တွေဟာရုတ်တရက်လှန်တစ်ချောင်းကိုဆွဲပြီးအဲ့ဒီလူတွေနောက်ကိုအတင်းပြေးလိုက်တယ်ဒီလူတွေကမှောင်ရိပ်ထဲမှာချောင်းနေတဲ့အတွက်သူတို့ကိုသခင်ထေးရမမြင်ရဘူးသူတို့ကပြန်ရိုက်တာသခင်တွေအတော်အထိနာသွားတယ်ပျော်ပွဲသခင်တွေလည်းအုံကြလာပြီးဥစောရဲ့မိတ်ဆွေကြီးကိုတာဖြိုးအိမ်ကိုတခုခုသွားလို့ဖို့တော်ဝိုင်းကြတယ်သခင်တို့ကိုယ်တိုင်အတော်ဖြောင်းပြပြီးသခင်တွေကိုပြန်ခေါ်ခဲ့ရတယ်တခါမှတော့ဌာနချုပ်ရဲ့ဆုံးဖြတ်ချက်တစ်ခုနဲ့ပတ်သက်ပြီးရေနံကျောင်းကရေနံမြေအလုပ်သမားတွေဟာဒုဗမာအစည်းအရုံးဌာနချုပ်အလုံးမှုဆောင်ဖွဲ့ကိုမကြေမနက်ဖြစ်နေကြတယ်အဲ့ဒါကြောင့်အခြေအနေမှန်ကိုရှင်းပြဖို့အထွေထွေတွင်းရမှုကသခင်နုနဲ့သခင်စိုးကိုအဲ့ဒီကိုသွားဖို့လွှတ်လိုက်တယ်သူတို့နှစ်ဦးရေနံမြေကိုရောက်တာနဲ့တပြိုင်တည်းရေနံမြေအလုပ်သမားတွေကဌာနချုပ်အပေါ်မကြေနဲ့တာဟာမသေးဘူးပြင်းထန်တယ်ဆိုတာစုံစမ်းသိရှိရတယ်အဲ့ဒါကြောင့်အဆအဆရရစိတ်ရှိဖို့တီးခံဖို့သခင်နုကသခင်ဆိုးကိုပြောထားရတယ်ပထမတရားပွဲကိုတစောင်းတစ်ခုတည်းမှာပြုလုပ်ရတယ်တပတပိကအစည်းအဝေးစပြီလို့ကြော်ညာပြီးသခင်ဆိုးစကားပြောမယ်လို့ဆိုလိုက်တာနဲ့တပြိုင်နက်သခင်ခင်စောဟာတပပတိစီကိုပြိသက်ထဲကထလာတယ်အဲ့ဒီအချိန်တုန်းကသခင်ခင်စောဟာရေနံမြေအလုပ်သမားအစည်းအရုံးမှာလည်းအထွေထွေအတွင်းရင်မှုဒါမှမဟုတ်ရင်လည်းအလုပ်မှုဆောင်တူအဖြစ်တာဝန်ယူလိုက်မယ်ဖြစ်လိမ့်မယ်ထင်တယ်အဲ့ဒီသခင်ခင်စောဟာတပပတိစီမှာလည်းခွင့်မတောင်းပဲတရားပွဲကိုဖျက်တဲ့အနေနဲ့တပပတိရှိမှာခောက်ပြန်ရှောက်နေတယ်သူပါဇက်ကလည်းဌာနချုပ်အလုံးမှုဆောင်ဖွဲ့ကိုမကျင်တဲ့အကြောင်းကိုပြစ်တောက်ပြောနေတယ်ကြာပြီဖြစ်တဲ့အတွက်ဘာတွေပြောနေတယ်ဆိုတာစုံစမ်းလို့မရပါဘူးသခင်ခင်စောဒီလိုနှောက်ယှက်နေတာကြာလာတော့သခင်ဆိုးဟာစိတ်ချုပ်တီးဖို့မရတော့ဘူးထင်တယ်ခက်လက်လက်မှာချထားတဲ့အတန်ချက်ဆက်ကတန်ချောင်းတစ်ချောင်းကိုဆွဲယူလိုက်တယ်ဟဲ့လူဘာလုပ်လာလဲတန်ချောင်းကိုချထားပါလို့သခင်နုကပြောပြီးသခင်ဆိုးရဲ့လက်မောင်းကိုဆွဲထားတဲ့အတွက်သခင်ဆိုးသူ့နေရာမှာသူပြန်ထိုင်တယ်ဒါပေမဲ့သူ့လက်ထဲကတန်ချောင်းကိုတော့မချသေးဘူးချတာပါဗျာလူတွေဝိုင်းကြည့်နေတယ်လို့သခင်နုကနောက်တစ်ချက်ထပ်ပြောတော့မှသခင်ဆိုးကတန်ချောင်းကိုချထားလိုက်တယ်ဒါပေမဲ့သူ့နှခမ်းကြီးကတော့အတော်ကြာဆူထားတော့ရှိနေသေးတယ်ပရိသတ်ကထတူထပြန်သူပြန်ထွက်သူထွက်နဲ့လှုပ်ရွလေးဖြစ်သွားတယ်အဲ့ဒီနေရာမှာရိုက်ဝဲဖြစ်ရင်ဌာနချုပ်ကလှုပ်လိုက်တဲ့ကိုယ်စတဲ့နှစ်ဦးအတော်အထိနာမယ်မရှိမလားလည်းခံရဖို့စိတ်တယ်ရှေ့ခမ်းမှာတော့သခင်နုဟာအလူလူမှအတွေးသမားအငေးသမားအရေးသမားဖြစ်နေရတဲ့အထက်သူတိတ်ဆိတ်ဝင်စားတဲ့ဝါသနာအသေးတစ်ခုကိုအဲ့ဒီအချိန်လောက်ကနောက်ထပ်ရနေပြန်တဲ့အတွက်တခြားသခင်ခေါင်းဆောင်တွေလိုဌာနချုပ်ကိုခဏမလာနိုင်ဘူးလို့ပြောခဲ့တာမှတ်မိကြပါလိမ့်မယ်အဲ့ဒီဝါသနာအသေးဆိုတာဘာလဲဒီအမေးကိုခက်ရှိရှိလေးဖြည့်ပေးရမယ်ဒီဝါသနာကိုသခင်မဖြစ်ခင်3-4နှစ်လောက်ကတည်းကကိုနူရလာတယ်ရပုံကဒီလို1934ခုနှစ်အတွင်းလောက်မှာကိုနူးနဲ့မမြကြီးတို့ဟာမော်လမြိုင်ကျွန်းသားကကျောင်းအမကြောင်ဆိုတဲ့ရွာလေးတစ်ရွာသို့အလေလာကြတယ်အဲ့ဒီရွာမှာလူတစ်ယောက်ကိုတွေ့တယ်အဲ့ဒီလူဟာသားတွေသမီးတွေတော်တော်ကြီးပြင်းလာတဲ့အထိစကားကောင်းပြောနိုင်တယ်တနေ့ကျတော့ရွာနောက်ဘက်ကတောထဲမှာတစ်ပင်ကိုတခုံမိတာနဲ့တပြိုင်တည်းစကားပြောလို့မရတော့ဘူးဆွန့်ရသွားတယ်သူတခုခုကိုပြောချင်းလာရင်သူပါဇက်ကနည်းနည်းလို့ပဲပြောနိုင်တယ်တခြားဘာမှမပြောနိုင်ဘူးဆွန့်စတော့ကဆိုရင်သူဟာအဲ့ဒီတောဘက်ကိုမကြာခဏလက်ညှိုးထိုးပြလေးရှိတယ်အဲ့ဒါကြောင့်ဒီလူရဲ့သားသမီးတွေနဲ့အတူတရွာလုံးလူကပဲဒီလူကိုတစ်ပင်ဆောင်နဲ့ဖမ်းစားထားတယ်လို့ယုံကြည်နေကြတယ်ကိုနုဟာဒီလူကိုမြင်ပြီးတိတ်တနာနေတယ်ရန်ကုန်ပြန်ရောက်တဲ့အခါနောက်တနေ့ကျတော့ကိုနုဟာဒီတော့ကြတဲ့အဖွဲ့ဝင်တွေနဲ့စကားဝိုင်းပြောနေကြတော့ဒီလူအကြောင်းစီကိုဒီရောက်သွားတယ်ဒီလူကိုကယ်ကျင်တယ်လို့ပြောလိုက်တယ်အဲ့ဒီခါဒီတော့ကြတဲ့အဖွဲ့ဝင်တူကအဲ့ဒီလိုဖြစ်တာကိုပယောဂလို့ခေါ်တယ်ဒီတော့ဥပချိုဟာဒီပယောဂကိုတိတ်နိုင်တယ်လို့ကိုနုကိုအကြောင်းကြားတယ်ကိုနုဟာဥပချိုစီကိုသွားပြီးဒီအကြောင်းကိုစုံစမ်းတယ်ပယောဂဖြစ်နေတဲ့သူတွေကိုကြည့်ရတာအင်မတန်တနာဖို့ကောင်းတယ်ဆရာဒီလူတွေကိုကျွန်တော်ကဲတင်ခြင်းနဲ့ကဲနိုင်အောင်ဘလို့ပြုလုပ်ရမယ်ဆိုလားပြောပြပါဦးအင်းတောက်ရမယ်ဘာအင်းသေးလဲဆရာငါစီမှာတက်ကြီးလေးပါအင်းအထာရတအင်းဝိဇ္ဇာမဟိတိအင်းဆိုပြီး၃မျိုးရှိတယ်မင်းတောက်ချင်ရင်တက်ကြီးလေးပါအင်းနဲ့အထာရတအင်းကိုငါတိုက်မယ်ဝိဇ္ဇာမဟိတိအင်းကိုတော့ငါမတိုက်သေးဘူးဘာဖြစ်လို့လဲဆရာဒီအင်းတွေကိုတောက်ရင်အဋိဋ္ဌံလောက်ရတယ်ဘလို့အဋိဋ္ဌံမျိုးလဲ
ကျွန်တော်ဟာဒီကနေ့ဒီအချိန်ကစပြီးတစ်သက်လုံးလင်ရှိမယားကိုခိုးယူပေါင်းသင်းခြင်းမှရှောင်ပါမယ်။သေရည်သေရက်တောက်စားခြင်းမှရှောင်ပါမယ်လို့အဓိဋ္ဌာန်ပြုရတယ်။အဲ့ဒီလိုအဓိဋ္ဌာန်ပြုပြီးတော့ဒီအဓိဋ္ဌာန်ကိုချိုးဖောက်ပြီးချက်ချင်းသွေးစိမ်းပဝက်အံပြီးသေပါသေးတာလို့ကျင့်စာထပ်ဆိုရတယ်။ဒီအဓိဋ္ဌာန်တွေဟာကျွန်တော်တို့မခတ်ပါဘူးဆရာ။ကျွန်တော်အဓိဋ္ဌာန်လုံးနိုင်ပါတယ်။ဒါပေမဲ့တခုမေးပြရစီဆရာ။ဒီအင်းတွေကိုတောက်ပြီးကျွန်တော်ဟာပယောဂကိုဘယ်လိုလုပ်ပြီးနိုင်ပါလဲ။အင်းတွေမှာအင်းဆောင်တဲ့တွေပါတယ်ရှိတယ်မင်းဟာစောက်ထိုင်ရတဲ့အဓိဋ္ဌာန်ကိုမချိုးပွားသူရဲ့ပယောဂကူးတဲ့နေရာမှာဒီအင်းဆောင်နဲ့တွေကမင်းကိုကူညီကြလိုက်မယ်အဓိဋ္ဌာန်ကိုချိုးဖောက်လိုက်တာနဲ့မင်းဆိုထားတဲ့ကျင့်စာအတိုင်းမင်းဒုက္ခပြန်ရောက်လိုက်မယ်ပယောဂဖြစ်နေတဲ့လူတွေကိုတွေ့ရင်ကျွန်တော်ဘယ်လိုမျိုးစပြီးကုရမလဲအဓိဋ္ဌာန်ကိုလုံအောင်ထိန်းနိုင်ရင်ပယောဂကုရတာတိတ်လွယ်တယ်ပျောက်စီဆိုတာနဲ့ပျောက်တာပဲဒီလောက်နဲ့မရရင်ရေတစ်ခွက်မှာဂုံတော်9ပါးဒါမှမဟုတ်ရင်လည်းအနန္တ5ပါးကိုရွတ်အဲ့ဒီရေမန်းကိုတိုက်ဒီရေမန်းကိုနည်းနည်းလေးပတ်ပြီးပျောက်တာပဲအမှန်စင်စစ်ဆိုရင်အထရတအင်းတို့ဝိဇ္ဇာမိတ်တိအင်းတို့ဆိုတာတိတ်တကူကြီးတဲ့အင်းတွေဖြစ်တယ်အဲ့ဒါကြောင့်ပယောဂသမားကိုမင်းတွေ့ရင်မင်းကဘာမှပြောဖို့ဘာမှတိုက်ဖို့တောင်းမလို့သူ့ဟာသူအလိုလိုပျောက်နေရမယ်အေးဒါပေမဲ့အဋိဋ္ဌာန်ကိုလုံအောင်ထိန်းဖို့ကတိတ်အရေးကြီးတယ်မထိန်းနိုင်ရင်ဒုက္ခရောက်မယ်ကျွန်တော်ထိန်းနိုင်ပါတယ်ကျွန်တော်ကိုဝိဇ္ဇာမိတ်တိကိုပါတိုက်ပါမတိုက်သေးဘူးကွာတက်ကြီးလေးပါအင်းနဲ့အထရတအင်းကိုပဲအရင်တောက်ထားလိုက်အဋိဋ္ဌာန်ပေါက်တဲ့အခါယူတာလောက်ကျိုးတာပဲ့တာလောက်ပဲဒုက္ခရပါလေကြုံနိုင်တယ်တည်တဲ့အထိဒုက္ခမရောက်ဘူးဝိဇ္ဇာမိတ်တိအင်းကတော့ဒီလိုမရဘူးအဋိဋ္ဌာန်ပေါက်တာနဲ့တခါတည်းမင်းတန်သိမှာပဲကျွန်တော်အဋိဋ္ဌာန်ထိန်းနိုင်ပါတယ်ဆရာဝိဇ္ဇာမိတ်တိအင်းကိုပါကျွန်တော်တိုက်ပါကျွန်တော်အဲ့ဒါကိုပါကျွန်တော်တောက်ချင်တယ်မောင်နုကိုငါအကောင်ပြောတာအခုမတောက်နဲ့အောင်အထရတအင်းကို4-50ကျင်းလောက်တောက်ပြီးမင်းစိတ်ကိုတိတိကျကျနိုင်တဲ့အချိန်ကြာမှပဲတောက်ပေါ့ငါတိုက်ပါမယ်မနစ်တုန်းကဒလဘက်ကငါတပည့်တယောက်ဟာဝိဇ္ဇာမေးဒီအင်းကိုတိတ်တောက်ချင်တယ်လို့ခဏပူတာနဲ့ငါလည်းသူ့ကိုတိုက်လိုက်တယ်အဲ့ဒါတောက်ပြီးမကြခင်ပါပဲသူဆန်ဆက်ဝင်တဲ့အလက်လုံးနေတဲ့သူရဲ့မယားကိုတွားပြီးကျူးလွန်မိတယ်တစ်ချိန်တည်းပဲသူကျူးလွန်မိတာပဲနောက်တစ်နေ့ကျတော့သွေးအံပြီးတော့တန်းသေးတာပဲကိစ္စမရှိပါဘူးဆရာကျွန်တော်စိတ်ကိုကျွန်တော်နိုင်တယ်ဝိဇ္ဇာမိတ်ဒီအင်းမှာကျွန်တော်တောက်မယ်ဒီအင်းတွေကိုကိုနုကခဏလောက်ကြည့်ကျင်တယ်ဆိုတာနဲ့ဥပချိုဟာစီရင်ထားတဲ့အင်းတွေကိုဖျားစင်ကနေထုတ်ယူလာတယ်အင်းတွေကိုကိုနုနားမလဲပါဘူးသူမျက်စိထဲမှာကဏ္ဍနဲ့အခရတွေကိုပဲတွေ့ရတယ်ကဏ္ဍတွေကတော့ဖျားတရားတန်ဃာတော်တွေရဲ့ဂုဏ်တွေဖြစ်တယ်ဥပမာကိုကဏ္ဍကိုတွေ့ရင်ဖျားရဲ့ဂုဏ်တော်9ပါးကိုဆိုလိုတာ6ကဏ္ဍကိုတွေ့ရင်တရားရဲ့ဂုဏ်တော်6ပါးကိုဆိုလိုတာ၄ကဏ္ဍကိုတွေ့ရင်သစ္စာတရား၄ပါးကိုဆိုလိုတာနောက်ကိုကဏ္ဍတစ်မျိုးကိုတွေ့ရင်တန်ဃာရဲ့ဂုဏ်တော်9ပါးကိုဆိုလိုတာသာဒဘဝတတညကကဗ္ဗဒဝယကဗဒအစရှိတဲ့အခရာတွေကိုသမားတွေလို့ခေါ်တယ်ဒီသမားတွေကိုထွက်ရပေါက်သွားတဲ့ပညာရှိကြီးတွေကဘယ်လိုရတာလဲအစရှိတာတွေကိုဥပချိုကစောက်ရှင်းပြတယ်အင်းတောက်တဲ့ပုံစံအကျမ်းအဖြစ်ဖော်ပြရရင်အင်းဆိုတာတော့တခြားမဟုတ်ဘူးဖရာတရားတန်ခါယေဒနာမြတ်သုံးပါးရဲ့ဂုဏ်တော်တွေကိုရေးထားတဲ့စာရက်တွေပဲဖြစ်တယ်အနောက်နိုင်ငံကလာတဲ့စက္ကူတွေကိုအင်းအတွက်အသုံးမပြုဘူးမိုင်းကန်စက္ကူလို့ခေါ်တဲ့ရှမ်းပြည်မှာထုတ်လုပ်တဲ့စက္ကူတစ်မျိုးကိုသာအင်းအတွက်အသုံးပြုတယ်ဒီစက္ကူတွေပေါ်မှာဂုဏ်တော်တွေကိုရေးတဲ့အခါဆရာအမျိုးမျိုးကနီးအမျိုးမျိုးနဲ့ထွင်ပြီးရေးရတယ်တချို့ဆရာများကတင်းတော်သောအခရာများကဏ္ဍများကိုဂုဏ်တော်ရဲ့အမှတ်တညာများဖြင့်အသုံးပြုပြီးဒီအခရာတွေကဏ္ဍတွေနဲ့ပုဂ္ဂိုလ်တဏ္ဍဖြစ်အောင်ရေးဆွဲကြတယ်တချို့ဆရာများကတော့တောက်မြင်ခွက်လေးတွေချပြီးအဲ့ဒီမြင်ခွက်တွေထဲမှာဒီအခရာတွေနဲ့ကဏ္ဍတွေကိုထည့်သွင်းကြရတယ်ဒီအင်းစက္ကူတွေကိုပြချရေအနှဲငယ်ရောပြီးတင်းတော်တဲ့အချိန်မှာတောက်ပေးရတယ်ညတနာရီလောက်မှာဥပချိုကကိုနုကိုရွှေတကုံရင်ပြင်တော်ပေါ်ကကြာတာပရိတောက်ကိုခေါ်သွားပြီးအထရတာနဲ့ဝိဇ္ဇာမိတ်ဒီအင်းနှစ်အင်းကိုတိုက်လိုက်တယ်အေးမတော့ခင်ဥပချိုကအဋိဋ္ဌံကိုတိုင်ပေးတယ်ကိုနုဆိုတဲ့အခါလင်စီမရလာမကမိမိကာမပိုင်မရမတပါမိသည့်မိမနဲ့များကာမရာကဆက်ချင်းမလုပ်ပါဘူးဆိုလိုတယ်အဋိဋ္ဌံပြုရတယ်တည်ရတည်ရမှာတော့ဥပချိုတိုင်ပေးတဲ့တဲလိုက်ဆိုတယ်နောက်ထပ်ပြီးတော့ကျိန်စာကိုလိုက်ဆိုတယ်ဥပဆိုရဲ့အိမ်ကိုပြန်ရောက်တဲ့အခါနောက်နေ့ကစပြီးတစ်ချိန်တောက်ရင်9ရက်ဆက်ပြီးတောက်ဖို့တက်ကြီးလေးပါအင်းလေးတွေကိုတော်တော်များများ
တော်တော်များများထည့်ပေးလိုက်တယ်ရှေ့ဥစွာပထဝီအင်းကို9ရက်နောက်ပြီးတော့အာဘောအင်းကို9ရက်နောက်ပြီးတော့တေဇောအင်းကို9ရက်နောက်ပြီးတော့ဝါယောအင်းကို9ရက်အဲ့ဒီလိုတစ်လှည့်စီအချိန်ပေါင်းများစွာတောက်ပေးရတယ်အဲ့ဒီညမှာပဲကိုနုအိမ်မပြန်ခင်အင်းနဲ့ပတ်သက်တဲ့ဩဝါဒတွေကိုဥပချိုကဒီလိုဆက်ပြီးပေးပြန်တယ်မောင်နုတိစေတစေကိုမြေပေါ်မှာပြစ်ထားလိုက်ရင်ဒီတိစေဟာသူ့ဟာသူအညှောက်ထွက်အပင်ပေါက်ပြီးကြီးထွားလိုက်နိုင်ပါတယ်ဒီလိုပေါက်နေကြတဲ့တရက်ပင်တွေကုတ်ကုတ်ပင်တွေမင်းမြင်ဘူးမှာပေါ့ဒါပေမဲ့လိမ္မာတဲ့ဥယျာဉ်မူကတော့ဒီလိုမဟုတ်ဘူးတိစေကိုမဆိုင်ခင်မြေကိုဆွပေးတယ်တိစေဆိုင်ပြီးရေမမှန်လောင်ပေးတယ်မြေဥစ္စာကောက်ကောင်းကျွေးတယ်မြေတော်မြောက်ပေးတယ်တိစေကိုစိတ်နွားကြက်ငှက်တွေမဖြက်စီးနိုင်လောက်အောင်ခြံကလေးခတ်ပေးတယ်အဲ့ဒီတိစေဟာအညှောက်ထွက်ပြီးအပင်ပေါက်ပြီးကြီးထွားလာပြီးအသီးအပွင့်တွေပွင့်လာတဲ့အခါပြစ်ထားတဲ့တိစေကကြီးထွားလာခဲ့ရတဲ့တစ်ပင်တဲ့ပို့ပြီးဆွဆွပြပြဝစရာလေးရှိတာတွေ့ရတယ်အဲ့ဒီလိုပဲအထာရသာအင်းတွေဝိသမိတ်ဒီအင်းတွေတက်ကြီးလေးပါအင်းတွေဆိုတာတိစေတွေနဲ့တူတယ်သူတို့ကိုမှန်မှန်တောက်ပြီးအဋိဌံကိုထိန်းသားရုံနဲ့ကိစ္စကတော့ပြီးနိုင်ပါတယ်ဒါပေမဲ့ဒီအင်းတွေကိုတောက်ပြီးနေ့စဉ်ပတိမှန်မှန်စိတ်မှန်ပရိတ်ကိုမှန်မှန်လေးမရွတ်ပေမဲ့10ပါး9ပါးသီလတွေကို9ရက်9ရက်10ရက်တစ်လ30နဲ့39ရက်45ရက်အစရှိသဖြင့်ကိုတက်နိုင်သလောက်အဋိဌံတင်ပြီးစောင့်ထိန်နိုင်မယ်တက်လို့စားနိုင်မယ်ဆိုရင်လိမ္မာတဲ့ဥယျာဉ်မူစိုက်တဲ့အပင်လိုပဲဒီအင်းတွေကတကူအာနီးတင်မှာစားတဲ့တဘူတိုးပြီးစိတ်ပေါ့ကွာများလေကောင်းလေပဲစိတ်တဲ့ခါမင်းစိတ်တွေကိုတခြားကိုပေးမလွင်းစေနဲ့လူမင်းနဲ့မင်းမြမမင်းတို့ဤပူဇော်ထူးကိုခံတော်မူထိုက်တော်မြတ်စွာဘုရားဆိုတဲ့အရဟံရဲ့အနတ်ဒိဗ္ဗေပေါ်မှာစိတ်ကိုတက်နိုင်သလောက်တည်ငြိမ်အောင်ထားပြီးတော့မင်းစိတ်ပေးရမယ်နောက်ပြီးတော့ပရိတ်ကြီးဆက်တုပ်ဆိုတာလည်းရှိတယ်အဲ့ဒီတုပ်ခန္ဓာတုပ်အာနာနတိယတုပ်ပုပ္ပနာတုပ်ကိုရုံးနိုင်အောင်ကြိုးစားပါနောက်ပြီးတော့9ရက်38ရက်45ရက်အစရှိသဖြင့်မင်းတက်နိုင်သလောက်အဋိဌံတင်ပြီးဥပုရက်ရှည်မကြာခဏစောင့်နိုင်အောင်ကြိုးစားပါဥပုစောက်တဲ့အခါတွေ့ရကိုတော့စားနိုင်တယ်ဒါပေမဲ့တက်လို့စားပြီးဥပုစောက်နိုင်ရင်တော့ပိုကောင်းတာပေါ့အခုလိုကြိုးစားအားထုတ်ပေးနိုင်ရင်လိမ္မာတဲ့ဥယျာဉ်မူဟာတိစေကတစ်ပင်ကြီးသည့်ဝဝေဆဆာကြီးထွားလာနိုင်အောင်လုပ်ပေးသလိုမင်းကလည်းအင်းရဲ့တကူဩဇာတွေတိုးတက်ကြီးပွားများပြားလာအောင်လုပ်ပေးလိုက်တာပဲလို့ဆရာချိုကပြောတယ်နောက်တနေ့ကျတော့ကိုနုဟာရွှေတကုံဇောင်းတန်းဈေးကိုသွားပြီးစိတ်ပရိတကုံနဲ့ဆရာဖြေဒီဝေရွတ်စင်ကိုဝယ်လာခဲ့တယ်ဆရာချိုမှာလိုက်တဲ့အတိုင်းပတိကိုမှန်မှန်စိတ်တယ်ပရိတ်ကိုသူရွတ်တယ်အင်းတောက်တယ်အဲ့ဒီနေ့ကစပြီးကိုနုကိုကြည့်လိုက်ရင်ပတိစိတ်ပရိတ်ရွတ်အင်းတောက်နေတာကိုပဲတွေ့ရတယ်ဥပုသ်ဆောက်တဲ့နေရာမှာလဲဥပုသ်ဆောက်ဖို့မရှိပဲ9ရက်နေပြီးရင်9ရက်ဥပုသ်ဆောက်တယ်9ရက်နေပြီးရင်9ရက်ဥပုသ်ဆောက်တယ်45ရက်နေပြီးရင်45ရက်ဥပုသ်ဆောက်တယ်ဝါတွင်းဆိုရင်ဝါဆိုလပြည့်ကနေတရင်ကျိုးလပြည့်နေ့ထိတစ်ဆက်တယ်ရက်ပေါင်း90ဥပုသ်ဆောက်တယ်ကိုနုဟာအင်းတောက်ပရိစိတ်ပရိတ်ရွတ်ဥပုသ်ဆောက်တာနဲ့ပတ်သက်ပြီးဖြစ်ပျက်ခဲ့တဲ့အဖြစ်ပျက်တွေကအဖြစ်ပျက်နှစ်ခုကိုဒီနေရာမှာနည်းနည်းလောက်ဖော်ပြခြင်းတယ်တစ်ခုကတော့တခင်မဖြစ်ခင်သူအင်းစတော့တုန်းကစဖြစ်ခဲ့တာနောက်တစ်ခုကတော့တခင်ဖြစ်ပြီးမှသူဖြစ်တာပါပဲအဲ့ဒီနှစ်ခုကိုလေးလာကြည့်ရင်အင်းတောက်တာတို့ပတိစိတ်တာတို့ပရိတ်ရွတ်တာတို့ဥပုသ်ဆောက်တာတို့ဟာသူ့စိတ်ကိုဘယ်လောက်ဆွဲဆောင်ထားလဲဆိုတာကိုခန့်မှန်းနိုင်တယ်အိမ်ကဖျားရှင်ရှိမှအကြာကြီးထထိုင်နေရတဲ့ရက်တွေဟာတစ်ရက်လည်းမဟုတ်နှစ်ရက်လည်းမဟုတ်တဖြည်းဖြည်းများလာတော့မမကြီးရဲ့စိတ်ထဲမှာရေခြင်းတလို့လိုဖြစ်လာတယ်အဲ့ဒီလိုဖြစ်ရကသူ့လင်တော်မှာကိုဖျားရှင်ရှိတွေ့တဲ့အခါအတန်ကြဲသူရဲလာတယ်အတော်လေးကြာလာတော့မှမော်ဆရာကြီးလို့ပြောင်းပြီးခေါ်လာတယ်ဒါထက်ကြာလာတော့အထက်ဆရာကြီးလို့ထွက်ရမပေါက်သေးဘူးလားအစရှိသဖြင့်နောက်ပြောင်ပြောဆိုလာတာတဖြည်းဖြည်းတိုးလာတယ်ဒီနေ့ကျတော့ကိုနုဟာပန်းတော်ရဲ့အိမ်ပေါ်တက်ကဖျားရှင်ရှိမှသူ့ကျင်းစဉ်တိုင်းအားထုတ်နေတော့မမကြီးကလည်းပြောင်းနေကြတိုင်းပြောင်းတာပါပဲဒါပေမဲ့အဲ့ဒီနေရာဘာဖြစ်လဲမသိကိုနုတိတ်ဆိတ်ဆိုပြီးမမကြီးကိုဘာမှပြန်မပြောပဲအိမ်ပေါ်ကနေသူအယောင်ဆင်းသွားတယ်တန်တိုင်လောက်ကြာတော့မှပြန်လာတယ်မမကြီးကိုအောက်ထပ်မှာမတွေ့တာတတ်ပဲပေါ်တက်ကိုနုတက်လိုက်သွားတယ်ပေါ်တက်မှာလဲ
ပြင်ဘက်မှာမမြတ်ကြီးကိုမတွေ့ရဘူးအိတ်ခံတဲ့ဝင်တဲ့အခါမမြတ်ကြီးကအိတ်ရပေါ်မှာလှဲနေတယ်ကိုနုဝင်လာခြင်းဟာအခုမှပဲရေထဲမှာအေးသွားတယ်လို့မမြတ်ကြီးကစီးပြီးပြောတယ်ဘာဖြစ်လို့လဲလို့ကိုနုကမေးတဲ့အခါခုနတုန်းကသူ့ကိုယ်သူတက်ရှင်နေသလိုတက်သေးခြင်းနေသလိုသူဖြစ်နေတယ်လို့မမြတ်ကြီးကဖြေတယ်ဘာဖြစ်လို့ဒီလိုဖြစ်တယ်ဆိုတာကိုနုကဒီနေ့ထိမသိဘူးဒါပေမဲ့ဒီလိုဖြစ်တာဟာမမြတ်ကြီးအတွက်တိတ်ကောင်းသွားတယ်အဲ့ဒီချိန်ကစပြီးသူ့လင်ကိုနုကိုမော်ဆရာကြီးလို့မပြောင်းရဲတော့ဘူးတတိမှလည်းဒီလိုမျိုးအဖြစ်ပြက်မျိုးတစ်ခုထပ်ပြီးကြုံလိုက်ရသေးတယ်အဲ့ဒီချိန်ကကိုနုဟာတခင်ဖြစ်နေပြီတခင်နုရဲ့အဖေကတခင်နုကိုပတိစိတ်နီးတနည်းတင်ပေးတယ်အဲ့ဒီနီးကဒီလိုအောင်နမောဗုဒ္ဓတသောဘဂဝါဣတိပိအရဟံသမ္မာသမ္ဗုဒ္ဓောဝိဇ္ဇာတရဏသမ္မနောတုကတောလောကဝိတုအနုတ္တရောပုရိသတ္တဓမ္မတရတိတရဒေဝမနုဿာနံဗုဒ္ဓဘဂဝါအဲ့ဒီတိုင်းဂုဏတော်၉ပါးကိုရွတ်ဆိုပြီးတဲ့အခါပတိတလုံးစိတ်ရတယ်ပထမ9ရက်မှာ108လုံးရှိတဲ့ပတိတစ်ပတ်ပြည့်အောင်စိတ်ရတယ်နောက်9ရက်ကျတော့ပတိ2ပတ်ပြည့်အောင်စိတ်ရတယ်အဲ့ဒီလို9ရက်ပြည့်တိုင်းပတိတစ်ပတ်တူပြီး9ရက်ပြည့်အောင်စိတ်သွားရတယ်အားလုံးပေါင်း81ရက်ကြာတယ်ပတိတစ်ပတ်ပြီးအောင်နိုင်ဝက်လောက်စိတ်ရတယ်တခင်တို့ဟာအဲ့ဒီတိုင်းစိတ်ရတာပတိပတ်အဖြစ်၄ပတ်ရတဲ့အလဲရက်အားဖြင့်35ရက်မြောက်တဲ့နေ့ကိုရောက်ရှိလာခဲ့ပြီညနေ9နာရီမှာနဂနီစာအုပ်တိုက်ကိုအတွင်းကပိတ်ပြီးအပေါ်ဓာတ်ကဖျားစင်ရှိမှာပတိထိုင်စိတ်နေတယ်အဲ့ဒီအချိန်ကတော့တခင်တို့ပတိစိတ်ရင်ဆရာချိုမှားထားတဲ့အတိုင်းပတိပနပတ်ပြည့်ပြီးမှဒီနေရာကထမယ်ကာရာပနပုတ်ပရိတ်ပနတုတ်ရုပ်ပြီးမှဒီနေရာကထမယ်အစာရှိသဖြင့်အဋိဋ္ဌံတင်ပြီးသူလှုပ်ရရှိတယ်အဲ့ဒီတော့အဲ့ဒီနေ့ကပတိ၄ဘက်စလုံးပြီးမှထားမယ်လို့အဋိဋ္ဌံလုပ်ပြီးပတိ15ပတိစိတ်တာ15မိနစ်ပဲစီတည်တယ်တခင်ဆိုးကငကနီဆိုင်ရှိကိုရောက်လာတယ်တခင်နုကဆိုင်ထဲမှာစီတည်တယ်တရယောက်ကသူ့ကိုပြောလိုက်တယ်ထင်တယ်အဲ့ဒီဆိုင်ရှိကနေပြီးတခင်နုနဲ့အကျယ်ကြီးခေါ်နေတယ်14-15ချိန်လောက်ခေါ်လို့မရတော့ဆိုင်တကားကိုအပြင်ဘက်ကနေပြီးတဝဝနဲ့ထုနေတယ်အဲ့ဒါနဲ့ဆိုင်တကားကိုမဖွင့်တဲ့အခါအပေါ်ဓာတ်ကမှန်တကားကိုခဲနဲ့ပေါက်ပြန်တယ်တခင်နုကလည်းဒီလိုပတိ၄ဘက်ပြည့်မှထားမယ်ဆိုတဲ့အဋိဋ္ဌံစီးတဲ့အတွက်အောက်ကိုမဆင်းနိုင်ဘူးဇုပေပြီး၄ဘက်မပြည့်မချင်းအတင်းပတိကိုကျိတ်မိပြီးစိတ်နေလိုက်ရတယ်အဲ့ဒါပြီးတဲ့နောက်ဒီရန်ကုန်မှာသာငါဆက်နေရင်တယောက်ပေါ်တယောက်ဒီလိုလာနောက်ရှက်နေတဲ့အတွက်61ရက်မတိုင်ငါပတိကိုပဲပြည့်တဲ့အထိစိတ်ပါမယ်ဆိုတဲ့အဋိဋ္ဌံပြတ်သွားတော့မှာပဲလို့တခင်တို့ကတွေးမိတယ်အဲ့ဒါကြောင့်နောက်တနေ့ညကိုရောက်တဲ့အခါဘဒုကမှအသိမပေးပဲမော်နမြန်ရက်ထားနဲ့တောင်စုံကိုထွက်လာတယ်အဲ့ဒီတောင်စုံကမှကြောင်တရားမြားတပိတ်ဆိုတဲ့တောင်ကလေးပေါ်ကိုသွားတယ်အဲ့ဒီတောင်ပေါ်မှာအဋိဋ္ဌံအောင်တဲ့အခါတခင်တို့ကဥပုသ်ဆောက်ပရိယုတ်အင်းတောက်တဲ့အတွက်ရရှိခဲ့တဲ့ပရိစိတ်တဲ့အကျင့်ဥပုသ်ဆောက်တဲ့အကျင့်ပရိယုတ်တဲ့အကျင့်ဆိုတဲ့အကျင့်၃ပါးတဲ့အခါပရိယုတ်တဲ့အကျင့်ပေါ်မှာနောက်3နှစ်လောက်ကြာတဲ့အခါတခင်တို့ယုံကြည်ချက်ဟာပိုပြီးပြင်းထန်လာတယ်အဲ့ဒါကြောင့်အဲ့ဒီ3နှစ်လောက်ကြာတဲ့အခါအဋိဋ္ဌံတင်ပြီးနေ့စဉ်ပရိစိတ်တာကိုဆွတ်ပစ်လိုက်တယ်ရံပန်ရကာမပိုင်စိတ်တော့တယ်နောက်ပြီးတော့လည်းတစ်နှစ်အတွင်းအနည်းဆုံးရက်ပေါင်း180 150ဥပုသ်ဆောက်ရမယ်ဆိုတဲ့အဋိဋ္ဌံမျိုးလည်းမလုပ်တော့ဘူးရံပန်ရကာမပဲဥပုသ်ဆောက်တော့တယ်ဒါပေမဲ့ပရိယုတ်တဲ့နေရာမှာရှေ့ကတည်းကပို့ပြီးတိုးလာတယ်နေ့စဉ်နေ့တိုင်းတခင်တို့ဟာဓမ္မစัจ जा နဲ့အနန္တလက္ခဏာတုတ်ကိုယူပြီးတဲ့အခါမင်္ဂလာတုတ်ယတနာတုတ်မေတ္တာတုတ်ခန္ဓာတုတ်အာဒနာတိယတုတ်သတိတပါဠတုတ်ပုပ္ပနာတုတ်တွေကိုသူရွတ်တယ်အဲ့ဒီကိုတုတ်ကိုအင်းတောက်ချိန်ကစ၍ရွတ်လာလိုက်တာအခုထိပဲမထိုင်နိုင်လိုက်အောင်နေမကောင်းဖြစ်တဲ့နေ့မျိုးမှသာမရွတ်မိပဲနေရင်နေတယ်တခြားနေ့တွေမှာမရွတ်ပဲမနေဘူးတခါမနက်ကစပြီးညအထိတနေ့လုံးမအားရပဲအလုပ်များခဲ့ရတာတွေဆိုတခင်တူအဖြစ်နဲ့တခင်တူမကြခဏတွေ့ခဲ့ရဘူးလေဝင်းကြီးချုပ်ဖြစ်ပြီးတဲ့နောက်ပိုင်းမှာလည်းဦးနုဟာမကြခဏတွေ့ခဲ့ရဘူးပါတယ်ဒါပေမဲ့ဘလောက်အလုပ်များအဲ့ဒီနေ့မကုန်ခင်သူရွတ်နေကြကိုတော့ကိုရွတ်ဖို့အတွက်အချိန်တစ်ခုကိုမရအောင်အချိန်ယူတယ်အလုပ်များနေလို့ရွတ်နေကြပရိတ်တွေကိုမရွတ်ပဲအပြတ်ခံတယ်ဆိုတာမျိုးတခါမှမရှိခဲ့ဘူးအင်မတန်ပင်ပန်းပြီးအိတ်ရှိနေတဲ့ခါမျိုးမှဆိုရင်တော့သူ့ကိုနှိုးဖို့လူတူးကိုအဆောက်ထားတယ်သူ့စီနီမမြကြီးဟာဒီအလုပ်ကိုမကြခဏလုပ်ပေးခဲ့ရဘူးလေအဲ့ဒီလိုထားပြီးတခင်နု၎င်းနောက်ကိုနုဟာ15မိနစ်နိုင်ဝက်အစရှိတဲ့ပြည့်ခဏအိတ်လိုက်တယ်အဲ့ရကနိုးတာနဲ့မျက်နှာသိပ်ပြီးသူရွတ်နေကြပရိတ်တွေကိုထားရွတ်တာပဲအပြတ်မခံဘူး
ဒီလိုနေ့စဉ်သူရွတ်နေကြတုတ်ကိုတို့အပြင်တခြားတုတ်တော်တွေကိုလည်းတတုတ်နှစ်တုတ်ဖြစ်စေတခင်တို့ဟာသူတတ်နိုင်တဲ့လောက်မကြာခဏထဲရွတ်လေးရှိတယ်ပရိရွတ်တာကိုသူကြိုက်တာဟာအကြောင်းတော့ရှိတယ်ပရိရွတ်တော့မှဆိုရင်မြတ်စွာဘုရားရဲ့တုတ်တော်တွေကိုနာရအောင်လာကြဖို့ရှေ့ဥစွာနတ်ပြမတွေကိုအရင်ဆုံးပင့်ဖိတ်ရတယ်အဲ့ဒီလိုပင့်ပြီးတော့မှမြတ်စွာဘုရားဟောကြားတော်မူခဲ့တော့တုတ်တော်တွေကိုရွတ်ရတယ်မြတ်စွာဘုရားရဲ့ဒုက္ခခတ်သိမ်းမှာကင်းလို့ငြိမ်းသိနိုင်တဲ့တရားတော်တွေကိုနာကျင်ကြတဲ့နတ်တွေဒီစัจ java မှာလည်းရှိကြတယ်ဒီနတ်တွေဟာတရားတော်ကိုနာကျင်ကြတဲ့အတွက်ဘယ်မှာများဟောပါလိမ့်မလဲလို့အမြဲတမ်းလိုက်လံစုံစမ်းနေကြတယ်အဲ့ဒီလိုအမြဲတမ်းစုံစမ်းနေကြတဲ့အတွက်ပရိယုခဏီနတ်တွေကိုပင့်လိုက်တဲ့အခါဒီနတ်တွေဟာတရားနာရအောင်လာကြတယ်လို့အင်မတန်လေးစားရတဲ့ယဟန်ဆရာလူဆရာတွေကသခင်တို့ကိုပြောပြထားဘူးတယ်အဲ့ဒါကြောင့်နတ်ပြမတွေကိုမြတ်စွာဘုရားရဲ့တရားတွေလှူလိုက်ရေးပေးပြီးနတ်ပြမတွေဟာအိုနာတေကွယ်အစရှိတဲ့တန်ရာတွေဝိစင်ရဲတွေကလွတ်မြောက်စေနိုင်တဲ့တရားတော်တွေကိုကြားနာသွားကြရပြီဆိုတဲ့သခင်တို့ဟာဝမ်းမြောက်ဝမ်းသာဖြစ်ပြီးကြံခဲ့ရတယ်အမှန်တိုင်းပြောရရင်ဒီလိုဝမ်းမြောက်ဝမ်းသာဖြစ်တာဟာပရိစရွတ်တုံကတော့တမန်လောက်ပဲဖြစ်တာပဲဒါပေမဲ့ပရိရွတ်တာကြာလာတဲ့အခါဒီလိုနေ့စဉ်နဲ့များပရိကိုသူရွတ်နေတာအမှန်စစ်စစ်တော့တခြားမဟုတ်ဘူးနတ်ပြမလောကကိုသာသနာပြုနေတာပါလားဆိုတဲ့အသိဉာဏ်တစ်မျိုးဟာသခင်တို့ရဲ့အုံနောက်ထဲမှာထူးထူးခြားခြားပေါ်လာတယ်အဲ့ဒီချိန်ကစပြီးပရိရွတ်တဲ့သခင်တို့ဟာရှေ့တုန်းကလိုတမန်လောက်တာဝမ်းမြောက်ဝမ်းသာဖြစ်နေတာကိုသူကိုယ်တိုင်ထူးထူးခြားခြားတွေ့လာရတယ်နတ်ပြမလောကမှာအခုလိုသာသနာပြုရင်လူလောကမှာလည်းသာသနာပြုရင်တဲ့စိတ်တွေသခင်တို့မှာတဖွာဖွာပေါ်လာတယ်လူလောကမှာသာသနာပြုရတာဟာနတ်ပြမလောကမှာသာသနာပြုရတာတော့မလွယ်ဘူးနတ်ပြမတွေရဲ့အသိဉာဏ်အဆင့်တန်းပို့ပြီးမြင့်မားနေတဲ့အတွက်နတ်ပြမလောကမှာသာသနာပြုခြင်းရင်တမန်သာအစရှိတဲ့နတ်ပင်ကိုဆိုမြတ်စွာဘုရားဟောကြားထားတော်မူတဲ့တုတ်တော်တွေကမိမိကြိုက်နေတဲ့ရာတုတ်တော်ကိုရွတ်အဲ့ဒီနောက်ပရိနာရအောင်ကြွရောက်လာကြတဲ့နတ်ပြမတွေကိုမေတ္တာဖို့အမြတ်တမ်းဝေလိုက်ရုံနဲ့လုံလောက်တယ်မြတ်စွာဘုရားတတ်တော်ထင်ရှားစီးစိမ်တော်ကတရားတစ်ကြိမ်ဟောတော်မူပြီးတဲ့အတိုင်းအကျွတ်တရားရသွားကြတဲ့မဉ္ဇဉ်ဖူဉ္ဇဉ်တွေကိုရသွားကြတဲ့ပုဂ္ဂိုလ်တွေထဲမှာလူတွေရဲ့အရေးအတွက်ထက်နတ်ပြမတွေရဲ့အရေးအတွက်ကအစမတန်ပိုပြီးများပြားတယ်ဂရေပေါင်းများစွာတော့နတ်ပြမတွေဟာမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားတွေကိုကြားနာယုံနဲ့မဉ္ဇဉ်ဖူဉ္ဇဉ်တွေကိုသူတို့ရရှိကြတယ်ကမ္မထံကိုလူတွေလိုအာယုံထိုက်ထုတ်ပြီးမှမဉ္ဇဉ်ဖူဉ္ဇဉ်ကိုရတယ်ဆိုတဲ့နတ်ပြမတွေအကြောင်းကိုစာအုပ်တွေထဲမှာမတွေ့ရတဲ့လောက်ပဲအဲ့ဒါကြောင့်မြတ်စွာဘုရားပွင့်တော်မူရတာလူတွေထက်နတ်တွေပြမတွေကိုချွတ်တော်မူဖို့ဖြစ်တယ်လို့တော့တချို့ပညာရှိတွေကဟောကြားတော်မူခဲ့တယ်လူတွေထဲမှာအသိဉာဏ်ထိုင်မှန်တဲ့ပုဂ္ဂိုလ်တွေအင်မတန်များတဲ့အတွက်လူလောကမှာသာသနာပြုကျင်တယ်ဆိုရင်မြတ်စွာဘုရားဟောကြားတော်မူတဲ့အတိုင်းပါဠိတော်တွေကိုပရိရွတ်သလိုရွတ်ပြသလိုလည်းမပြီးဘူးလူဘိန်းတွေနားလည်တဲ့အထိပါဠိတော်တွေကိုဤအမျိုးမျိုးနဲ့ရှင်းပြနိုင်ရမယ်ဒီလိုရှင်းပြနိုင်အောင်လူလောကမှာလည်းသာသနာပြုကျင်တဲ့သခင်တို့ဟာမြတ်စွာဘုရားဟောတော်မူထားတဲ့တရားတော်တွေကိုလေးလာသင်ကြားရမယ်အဲ့ဒီတရားတော်တွေကိုတဆင့်စီရှင်းထားတဲ့အထကတာတီကအစရှိတဲ့ကြံမျိုးမျိုးကိုလေးလာသင်ကြားရမယ်ကျမ်းစာတွေဟာအင်မတန်နဲ့နယ်ခက်ခဲ့တဲ့အတွက်ဒီကျမ်းစာတွေကိုလေးလာသင်ကြားမယ်ဆိုရင်ကျမ်းစာအုပ်တွေကိုအယူပြီးကိုယ့်အကိုလေးလာလို့မဖြစ်ဘူးသခင်တို့ဟာယဟန်ပညာရှိသို့မဟုတ်လူပညာရှိတွေစီမှာစနစ်တကျသူသင်ကြားရမယ်ဒါပေမဲ့နိုင်ငံရေးထဲမှာပါနေတဲ့ဒီကျမ်းတွေကိုဒီလိုစနစ်တကျလေးလာဖို့မပြောနဲ့ဒီကျမ်းတွေရဲ့အနီးနားကိုတော့ကတ်နိုင်မှာမဟုတ်ဘူးဆိုတာတွေးပြီးတဲ့အခါသူစိတ်ဝင်စားတဲ့နိုင်ငံရေးတွေကခက်မြက်မြန်ထွက်ပြေးခြင်းတဲ့စိတ်တွေဟာမကြခင်နိုင်ငံရေးကထွက်မယ်ဒီလိုထွက်ပြီးသူရေးဖို့စိတ်ကူထားတဲ့စာအုပ်တွေကိုမြင်မြန်သူရေးမယ်ပြီးပြီးတာနဲ့တပြိုင်တည်းကျမ်းစာတွေကိုသင်မယ်ဒီလိုသင်ပြီးသာသနာပြုလောကတွေကိုခြေစုံပြစ်ပြီးဝင်မယ်လို့သခင်တို့ဆုံးဖြတ်ချက်ချထားလိုက်တယ်မိတ်ဆွေတို့တွေဒီခါတင်ဆက်ပေးခဲ့တာကတော့စာရေးဆရာဦးနုရဲ့တာတီစနေသားဆိုတဲ့ဇက်လန်လေးရဲ့အပိုင်း၈ပဲဖြစ်ပါတယ်ခင်ဗျာနောက်တစ်ခေါက်မှလည်းအပိုင်း၉ကိုတင်ဆက်ပေးပါမို့မိတ်ဆွေတို့အနေနဲ့အပိုင်း၉ကိုလည်းဆက်လက်အားပေးကြပါဦးခင်ဗျာမိတ်ဆွေများအားလုံးအဆအဆရရအရင်ထက်အဆင်ပြေကြပါစေခင်ဗျာ